မင်္ဂလာပါကျွန်တော်အခုဒါနေ့လေပိုင်းတော့ကျွန်တော်လိုင်းမော်တက်လာပါเนาะလိုင်းမော်တက်လာရဲ့ဆိုတဲ့ခါကျတော့ခုတရက်ကအောင်မင်းပေါ့เนาะအောင်မင်းနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့ဒါလိုင်းပေါ်မှာဆွေးနွေးကြတဲ့အကြောင်းတရားတွေနဲ့ပတ်သက်ပြီးလိုင်းပေါ်မှာဒါပွားထားနေတဲ့ကိစ္စလေးတွေတွေ့ရတယ်အဲ့တော့အဲ့ဒီအကြောင်းတရားတွေကဒါအစအလယ်အဆုံးပေါ့เนาะသိတဲ့သူမှဒီအကြောင်းတရားကိုသိမှာအစအလေအဆုံးထိကိုမသိတဲ့သူကတော့ဒီဘောမအတိုင်းဝိုင်းကြီးရဲ့ဖွားတဲ့အချက်လက်တွေပေါ်မှာသွားပြီးတော့မှအာယုံရောက်နေမှာအဲ့တော့နံပါတ်1တစ်ချက်ကကျွန်တော်ပြောမယ်ဗျာအဲ့ဒီကိစ္စလေးတွေကျွန်တော်ရှင်းပေးမယ်နော်ရှင်းပေးမယ်ပြီးတော့မှဒီဘာသာရေးအပိုင်းနဲ့နည်းနည်းပေါ့နော်ဒါကိုဟာငါကောင်ပေါ့နော်ဟာငါကောင်ကိုဟာငါကောင်တို့အဖွဲနဲ့ပတ်သက်ပြီးတော့မှလည်းဘာသာရေးကိစ္စလေးတွေမှာလည်းဒါဒီဘောမအတိုင်းဝန်ဘက်ကညှိနေတဲ့ကိစ္စလေးတွေရှိတယ်။အဲ့တော့ကျွန်တော်ပြောပြမယ်။အဲ့ဒါလေးတွေအားလုံးအသေးစိတ်ပြောပြမယ်။နံပါတ်1တစ်ချက်ကမြန်မာနိုင်ငံရဲ့အကြောင်းဆွေးနွေးတဲ့အခါမှာမြန်မာနိုင်ငံရဲ့အကြောင်းဆွေးနွေးတဲ့အခါမှာဆွေးနွေးတဲ့သူတွေဒီမဲပေးထားသလားဆိုတာအရင်ဆုံးဒါကျွန်တော်တို့သိဖို့အတွက်အရေးကြီးတယ်။နော်။မြန်မာနိုင်ငံသားဆိုတာမြန်မာနိုင်ငံအတွက်ကိုမဲပေးရမယ်။မဲပေးတဲ့သူတွေတရားဝင်ဖြစ်နေရမယ်။နော်โอเคအောင်မင်းတို့ဆိုတာဒါမဲမပြီးထားဘူးအဲ့ဒီ live တွေပြန်သွားကြည့်အောင်မင်းတို့ရဲ့ live တွေကိုသွားကြည့်မဲအောင်မင်းမပြီးထားဘူးမဲနော်အောင်မင်းမဲပြီးထားတဲ့ပုံကမဟုတ်ဘူးဟုတ်ပြီလားအဲ့တော့အောင်မင်းကမဲမပြီးထားဘူးအနံပါတ်1တစ်ချက်နံပါတ်2တစ်ချက်ကကျွန်တော်နေသိမြန်မာကလည်းသူနဲ့ဆွေးနွေးထားတာကခေါင်းစစ်တက်ပြီးဆွေးနွေးတာခေါင်းစစ်တက်ပြီးဆွေးနွေးတာခေါင်းစစ်တက်ပြီးတော့မှအချက်၄ချက်ကိုပြောတာပြန်ဘသူနဲ့ဆွေးနွေးရလဲဆိုတော့အောင်မင်းနဲ့ဆွေးနွေးတာနားလည်အောင်ပါဒီခါဘာလဲဆိုဘသူနဲ့ဆွေးနွေးရလဲအောင်မင်းနဲ့ဆွေးနွေးတာအဲ့တော့အောင်မင်းနဲ့ဆွေးနွေးတဲ့အခါမှာအောင်မင်းကဒီ၄ချက်လုံးကိုဘောင်မဝင်သွားဘူး20နဲ့ငန်းအစိတ်သားကိစ္စတွေကျွန်တော်တို့ပြောတယ်အဲ့နေကနောက်တော့ဒီအကြမ်းမဆစ်ကောင်စီဘလို့အာနာသိမ့်တယ်လဲဆိုတော့အကြောင်းတရားတွေကျွန်တော်တို့ပြောခဲ့တယ်နောက်တော့ဒီຫນွေဥတော်လိုင်းမှာဘယ်အဖွဲ့အစည်းကလူဆတ်တတ်တာလဲနောက် PDF တွေနဲ့ပတ်သက်ပြီးသူတို့လွဲမားစွာဆွေးနွေးနေတဲ့ဒီ UN ကိုတွားချွိုင်းနေဆိုတဲ့ကိစ္စတွေအဲ့ဒီလိချက်ကိုဆွေးနွေးရပြင်ဘသူနဲ့ဆွေးနွေးရလဲအောင်မင်းနဲ့ဆွေးနွေးရအဲ့တော့ဘောမအတိုင်းဝန်ဘက်ကဘလို့တွေဖြတ်တယ်လဲဆိုလို့ရှိရင်ဟိုနောက်တဲ့တယောက်ကဝင်လာတယ်ဗျာနောက်တဲ့တယောက်ကဝင်လာတယ်ဝင်လာပြီးတော့မှအင်္ဂလိပ်လိုသူတို့ပြောတယ်အင်္ဂလိပ်လိုသူတို့ပြောနေတဲ့ကိစ္စတွေအဲ့တော့အင်္ဂလိပ်လိုပြောတယ်ဆိုတဲ့ခါမှာသူဒီမိုကရေစီအကြောင်းနဲ့ပြောပြတာပါဒါမှအောင်မင်းရဲ့အာဏာချက်တခုကတစ်ဖက်လူကိုဒီကောင်နေရတဲ့အင်္ဂလိပ်လိုသူပြောရင်မသိပါဘူးတဲ့အဲ့တချက်အောင်မင်းရဲ့အာဏာချက်ကဘာလဲဆိုလို့ရှင်တပတ်လူတပတ်လူရဲ့အခြေအနေကိုဒီကောင်နေရဇုတ်ပြီးဖိတက်တဲ့သဘောတဘာဝရှိတယ်။ဒါမဲ့ကျွန်တော်တို့ကဘာလဲဆိုဆွေးနွေးမှုကိုလမ်းကြောင်းမပြောင်းဘူးကျွန်တော်တို့ကကျွန်တော်ဆွေးနွေးတာအောင်မင်းနဲ့ဆွေးနွေးတာလေအောင်မင်းနဲ့စကားပြောတာကျန်တဲ့ကောင်နဲ့ကျွန်တော်စကားပြောဖို့အတွက်လိုင်းမမှာတက်လာတာမဟုတ်ဘူးအဲ့ဒီကနော်အဲ့တော့ဟိုကောင်နောက်ဆုံးကျွန်တော်တို့နဲ့ဆွေးနွေးတဲ့အခါမှာအောင်မင်းအခြေအနေမဟာလို့ဟိုကောင်ကိုလိုင်းပေါ်ဖွင့်ပြလိုက်တယ်ပြောရမယ်ဆိုလို့ရှိရင်တော့နော်နောက်ပြီးတော့မှအောင်မင်းကျွန်တော်ကိုတိုက်ခတ်တဲ့အခါမှာ mask ကိစ္စနဲ့ပတ်သက်ပြီးတော့မှတိုက်ခိုက်တာတွေရှိတယ် mask အပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့ social influence တယောက်ကဒါဘာကာလလဲဘယ်လိုမျိုးအခြေအနေလဲကျန်းမာရေးရှူတော်ရာကျွန်တော်တို့တွေအားလားအများနဲ့ mask တက်တယ် covid ကာလဖြစ်တယ် mask တုံးတယ်အဲ့တော့ social နဲ့ပတ်သက်ပြီးတော့မှ public ကိုခြားပြတဲ့အခါမှာလည်းကျွန်တော်တို့တွေကစီးနဲ့ကန်းနဲ့ကျွန်တော်တို့သွားတယ်နော်အဲ့ဒီအချက်လက်တွေကျွန်တော်တို့တွားတယ်။အဲ့ဒီမှာကျွန်တော်ကဆွေးနွေးတဲ့အခါမှာအောင်မင်းကိုပဲဆွေးနွေးတာ။အောင်မင်းနဲ့တခြားလူတယောက်ကိုကျွန်တော်ဆွေးနွေးရမဟုတ်ဘူး။အောင်မင်းနဲ့ဆွေးနွေးတာ။ခင်ဗျားနဲ့ဆွေးနွေးမယ်။ကျွန်တော်အဲ့လိုပြောပြီးဆွေးနွေးတာ။ဟုတ်ပြီလား။အဲ့တော့လေးချက်ကျန်တဲ့အကြောင်းတရားတွေကျွန်တော်မပြောဘူး။ကျွန်တော်ခေါင်းစဉ်တက်ပြီးပြောတာ။အစကတည်းကခေါင်းစဉ်နဲ့ကျွန်တော်ဆွေးနွေးတာ။ခေါင်းစဉ်နဲ့ဆွေးနွေးတဲ့လူတယောက်ကိုအဲ့ဒီခေါင်းစဉ်အတိုင်းပဲဘောင်းဝင်အောင်ပြန်ဆွေးနွေးရမှာသူတို့တောက်တယ်။ဒါပေမဲ့သူတို့ဘေးလိုက်တဲ့မိခိုးနေကအဲ့ဒီခေါင်းစဉ်နဲ့လွယ်လွယ်ချော်သွားလို့သူတို့ကိုကျွန်တော်တို့ကပြန်ပြန်ထိန်ရထိန်လို့မရဘူးဒါပေမဲ့ဒီအချက်လက်ကိုပဲကျွန်တော်တို့ကပြန်ပြီးတော့မှသူတို့ remind ပြန်ပေးတယ်အဲ့ဒါကိုသူတို့ဘက်ကနေပြောမှမဖြေနိုင်ခဲ့ဘူးအဲ့တချက်နောက်တော့မှဟိုတယောက်ကဝင်လာတယ်အဲ့ဒါအောင်မင်းကအချင်းနေမှန်တော့လို့နောက်ရက်တယောက်ကိုသူခေါ်လိုက်တယ်နောက်ရက်တယောက်ကလည်းအောင်မင်းနဲ့ကျွန်တော်နဲ့ဘယ်အကြောင်းအရာတွေကိုကျွန်တော်တို့အဓိကဆွေးနွေးရဲဆိုတာမသိပဲနဲ့။ဟော
where is the democracy ဘာဖြစ်တယ်ညာဖြစ်တယ်ဆို तू อ่ะလာပြီးတော့ तू လာပြီးတော့မှအဲလဲဝင်လုံးတော့ပေါ့เนาะပြီးရင် तू อ่ะအဲ့ဒီအဟာလေးကို तू อ่ะသူတို့ဘောမအတိုင်းဝန်ဖြည့်ညက်ကက်ကလေးလုံးမယ်ဖြည့်ညက်ကက်ကလေးလုံးမယ်သူတို့ဖြည့်ညက်ကက်လုံးတဲ့အထဲထဲမှာလဲဒီမှာကျွန်တော်စာရွက်ကလေးဒီလိုထောက်ပြတာရှိတယ်ငါဆွေးနွေးတာဒီမှာအချက်လက်နဲ့လို့လေးချက်အဲ့ဒါကျွန်တော်တို့တွေကဟိုနီပိတ်တရားဘာဖြစ်တယ်ညာဖြစ်တယ်ဆိုပဲပြောပြတယ်နောက်ပြောမှနိုင်ငံရေးဆိုတာအောင်မင်းမေးခဲ့ပါတယ်နိုင်ငံကိုအောင်မင်းကျွန်တော်မေးခဲ့ပါတယ်နိုင်ငံရေးဆိုတာပြည်သူအရေးပြည်သူအရေးတည်နိုင်ငံအရေးပဲအကြမ်းမစစ်ကောင်စီနဲ့အဆုံးမတက်ရသူတို့ကအကြမ်းမစစ်ကောင်စီနဲ့အဆုံးတက်နေတယ်အဲ့ဒီနေ့ဆွေးနွေးပွဲရဲ့အဓိကရလဲ result ကဘာလဲဆိုလို့ရှိရင်အောင်မင်းတို့ဒီနိုင်ငံကြီးတမအစ်စ်မဟုတ်ဘူးအောင်မင်းတို့ဒီနိုင်ငံကြီးကြီးစားတမတခါလေကျွန်တော်ရတိပြအဲ့ဒီနေမှာ reset ထုတ်ပေးသွားတယ်ကျွန်တော်ဒီ record ယူခြင်းလို့သူနဲ့ဆွေးနွေးတာဖြစ်တယ်သူ့ရဲ့ record တွေဒီကျွန်တော်တို့ရှိမှရှိပါတယ်အေးကျွန်တော်တို့နဲ့ပတ်သက်တဲ့ဟာတွေကတော့သူတို့ရှိမှဖြန့်ညက်ကပ်ပဲရှိမယ်ကျွန်တော်တို့ရှိမှသူနဲ့ဘလို့ဆွေးနွေးထားတယ်လဲဆိုတာအစအလေအဆုံးရှိတယ်ရှင်းနော်သူတို့ဘက်ကကလိန်ကကြေးကြမယ်ဆိုတာကိုသိလို့ကျွန်တော်တို့ဘက်ကလည်း record ယူထားတာသူနဲ့ဘလို့ဆွေးနွေးတယ်လဲဘာတွေပြောတယ်လဲဆိုတာအဲ့တချက်မင်းမပေးထားပဲနဲ့မြန်မာနိုင်ငံအကြောင်းပြောတဲ့သူတွေကမြန်မာနိုင်ငံသားစစ်မှန်လားစဉ်းစားကြည့်မင်းမပေးတဲ့လူတွေနော်မင်းမပေးတဲ့လူတွေကမြန်မာနိုင်ငံရေးအကြောင်းဆွေးနွေးတယ်အဲ့ဒါနိုင်ငံရေးတမစစ်မှန်လားအဲ့တချက်ကိုပဲစဉ်းစားပါနောက်တစ်ချက်ကဟာငါးကောင်ကိစ္စနဲ့ပတ်သက်ပြီးတော့မှကိုဟာငါးကောင်တို့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်အဓိကပြောရမယ်ဆိုလို့ရှိရင်ကဲဘာလာကြီးကိစ္စဆက်နွယ်လာပြီအဲ့တော့ရည်ရွယ်ချက်ကဘာလဲဆိုလို့ရှိရင်ပညာတက်တက်မတက်တက်ဒူးစရိုက်ကိုမလုပ်ဖို့အဓိကပဲဒူးစရိုက်ကိုပါလေမလုပ်ဖို့ဘာသာရေးနဲ့ပတ်သက်ပြီးတော့မှလည်းကိုဟာငါးကောင်တို့ကပြောခဲ့တဲ့ဟာရှိတယ်ဒါပေမဲ့ဒီအကြောင်းတရားတွေကနူးညံ့သိမ့်မွေးစွာနဲ့ကျွန်တော်တို့ကဖြည့်ရှင်းပြတတ်မှရမှာနော်ဘာကြောင့်လဲဆိုတော့ဗုဒ္ဓဘာသာကိုဂေါတမမြတ်စွာဘုရားကိုစော်ကားတဲ့ဟာမဟုတ်ဘူးစော်ကားနေရတယ်မဟုတ်ဘူးနော်လူသားဆံမှုချပြနေဆွေးနွေးမှုတွေပြောတဲ့အခါမှာလူသားဆံမှုချပြနေအဲ့ဒါကိုပညာမဲပါတယ်လေဟာငါးကောင်ပညာမဲပါတယ်လေတို့ဘာလို့ညာလို့ပြောနေလဲကဲပညာဆိုတာဘာလဲဉာဏ်ပညာဆိုတာဘာလဲဒူးစရိုက်ကိုကျွန်တော်တို့ကြောက်မယ်ဒူးစရိုက်ဆိုတာကျွန်တော်တို့လူမတတ်ဘူးပြည်သူကိုပြည်သူလိုမြင်မယ်ပြည်သူလူထုကိုပြည်သူလူထုလိုမြင်မယ်လူသားကိုလူသားဆံတဲ့နှလုံးသားနဲ့ကြည့်မယ်ဒူးစရိုက်ကိုကျွန်တော်တို့ရှောင်မယ်မကောင်းမှုကိုကျွန်တော်တို့ရှောင်မယ်ဒါပဲအဲ့ဒါအရေးကြီးတာဒူးစရိုက်ကိုရှောင်မယ်မကောင်းမှုကိုရှောင်မယ်ဒါပဲအတန်းပညာတော့အချိန်တန်လို့ရှိရင်တော့တင်ရမှာပဲဟုတ်တယ်မလားဒါပေမဲ့တင်ရသည်ဖြစ်စေမတင်ရသည်ဖြစ်စေဒူးစရိုက်ကိုရှောင်မယ်မကောင်းမှုကိုရှောင်မယ်လူသားဆန်တဲ့နှလုံးသားရှိမယ်အဲ့ဒီအဓိကသဘောတဘာဝအရေးကြီးအဲ့ဒါအရေးကြီးဆုံးပဲတွေးလေခင်ဗျားတို့ဘောမအတိုင်းဝိုင်းတွေးလေခင်ဗျားတို့အားနေချက်ကဘာတွေတွေးရလဲဆိုတော့ခင်ဗျားတို့ဒီဘောမအတိုင်းဝိုင်းတွေကတလွဲတွေးတာများတယ်နောက်ခင်ဗျားတို့ဘောမအတိုင်းဝိုင်းကခင်ဗျားတို့အတိုင်းဝိုင်းအတွေးခွန်နဲ့ပဲစကားပြောကြတယ်မြန်မာတိုင်းနိုင်ငံလုံးအတွေးခေါ်ခင်ဗျားတို့အုံနောက်ထဲမှာမထည့်နိုင်ကြဘူးကဘာလုံးရဲ့အတွေးခေါ်ခင်ဗျားတို့ဘုံမအတိုင်းဝိုင်းအုံနောက်ဒီထဲမှာမထိနိုင်ကြအဲ့လိုမျိုးအတွေးခေါ်အုံနောက်မျိုးခင်ဗျားတို့အတိုင်းဝိုင်းဘက်မှာဒီဘုံမတွေအတိုင်းဝိုင်းဘက်မှာမရှိဘူးနော်အဲ့ဒါခင်ဗျားတို့ရဲ့အဓိကအားနည်းချက်ပဲအဲ့တော့ပြောသွားတာပါလဲဆိုလို့ရှိရင်ဒူးစရိုက်ကိုရှောင်မယ်မကောင်းမှုကိုရှောင်မယ်ဒါအရေးကြီးဆုံးပဲအဲ့ဒါကိုပြောချင်တာအဲ့တော့ခင်ဗျားတို့စဉ်းစားတတ်မယ်ဆိုလို့ရှိရင်အဲ့ဒီဘက်ကိုအဲ့လိုစဉ်းစားဘာသာရေးကိုဟာငါကောင်ကစော်ကားနေအောင်မဟုတ်ဘူးအဲ့ဒါကိုတစီတတိုင်းနဲ့ဟာငါကောင်ကဘာသာရေးကိုစော်ကားပါတယ်မော်ကားပါတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုခင်ဗျားတို့တွေဒီစာသတန်ပေးတတန်နဲ့ထုတ်ပြီးတော့မှခင်ဗျားတို့တွေဒီဖိနေကြတဲ့ဟာတွေအများကြီးမြင်လို့တော့မကောင်းဘူးဒါရိုးရိုးလေးပဲခင်ဗျားတို့အကြမ်းမဆိတ်ကောင်စီအဖွဲ့တွေခင်ဗျားတို့ဘောမအဖွဲ့တွေကနေထိုင်ရင်းကိုတန်းရှာတယ်လို့ပြဿနာလိုက်ရှာတဲ့အဖွဲ့တွေမလဲတန်းရှာတယ်လို့ပြဿနာလိုက်ရှာတဲ့အဖွဲ့တွေအဲ့ဒါတိုင်းပြည်ဖုံမျိုးတိုးတက်အောင်လုပ်နိုင်သလားဆိုတော့ခင်ဗျားတို့ဘုံမအဖွဲ့ကြီးအကြမ်းမဆစ်ကောင်စီအဖွဲ့ကြီးဘာမှမလုပ်တော့
ခဏလို့ရဆွေးနွေးကြတဲ့နိုင်ငံတော်ကိုအကျိုးပြုလာဆိုရလဲဘာမှလည်းအကျိုးမပြုအဲ့တော့အောင်မင်းကိစ္စနောက်ရက်ကိုစက်ကိုမပြောချင်တာအဲ့ဒါတွေပါတယ်ဒါမှသူတို့လိုင်းပေါ်မှာဖြွားနေတဲ့ကိစ္စလေးတွေဟာငေါကောင်နဲ့ပတ်သက်ပြီးတော့မှဖိနေတဲ့ကိစ္စတွေကဘာသာရေးဘက်ကသူတို့ပြောတယ်ဒါမှဟာငေါကောင်ကိုဟာငေါကောင်တို့ကလည်းဘာသာရေးနဲ့ပတ်သက်ပြီးပြောရတဲ့ဟာတွေကတဘာဝရူးရူးရှင်းရှင်းလေးပဲပြောတာအဲ့ဒီရူးရူးရှင်းရှင်းလို့သူတို့တွေဘက်ကနေကလင်ကကြစ်ကြပြီးဖြွားနေတဲ့ဟာတွေကမြင်မကောင်းလို့ကျွန်တော်ကဒါပြောတာလူဆိုင်ကိုရှောင်မယ်မကောင်းဘူးကိုရှောင်မယ်ဒါပဲတွေးတက်လေယူယူလေးပြောတဲ့ဟာကိုယူယူလေးမတွေးဘဲနဲ့ခေါရမမျက်စောစောကားတယ်တို့ဘာလို့ညာတို့ခမရတို့ရှောက်တွေးနေအခမရတို့ဘက်ကဉာဏ်ပညာနဲတာတွေကိုခမရတို့ဘုံမအတိုင်းဝိုင်းဘက်ကဉာဏ်ပညာနဲတာတွေကိုဖော်ပြနေတာပညာဆိုတာကမကောင်းမှုကိုရှောင်မယ်ဒုစရိုက်ကိုရှောင်မယ်ဒါပဲအရာသိသွားပြီမလားသိရင်ပါလဲမကောင်းမှုရှောင်မယ်နော်အဲ့ဒါမျိုးအဲ့တော့ခမရတို့ဘုံမအတိုင်းဝိုင်းတွေကဘာလို့တွေးရလဲဆိုလို့ရှိရင်အတွေးကအင်မတန်နဲတယ်တဘာဝအတွေးကနဲတယ်ခဏလို့အတိုင်းဝိုင်းကြီးอ่ะအဲ့နဲတယ်အဲ့လိုနဲတဲ့အတွေးခေါ်တွေကရှေ့လျှောက်အကြမ်းမစစ်ကောင်စီအတွက်အနေပူများစီတယ်ခဏလို့ဘုံမအတိုင်းဝိုင်းကြီးเนาะဒီအကြမ်းမစစ်ကောင်စီအတိုင်းဝိုင်းဒီလိုမျိုးပေါ့เนาะအတွေးခေါ်လေးတွေဒီလိုတိမ်ဖင်းတဲ့အတွေးခေါ်လေးတွေကအကြမ်းမစစ်ကောင်စီကိုဂုံတင့်တယ်တဲ့အပိုင်းတွေကိုမဥဆောင်သွားဘူးပို့ပြီးတော့မှကြဆင်းစီတဲ့ဘက်ကိုပို့ပြီးဥဆောင်စီတယ်เนาะဗုဒ္ဓမြတ်စွာဘုရားသည်ရူးရူးလေးပါအေးအေးချမ်းချမ်းလေးပါဒူးဆိုက်ကိုရှောင်တယ်မကောင်းမှုကိုရှောင်တယ်နော်နောက်ဆုံးလောကီရေးရတဲ့အလုံးကိုဆွန့်လွတ်ပြီးတော့မှအေးအေးချမ်းချမ်းဘဝမျိုးသွားတယ်ဒူးဆိုက်ကိုရှောင်တယ်မကောင်းမှုကိုရှောင်တယ်ခင်ဗျားတို့တွေးတက်မယ်ဆိုအဲ့ဒါတွေးလေခင်ဗျားတို့ဘုံမအတိုင်းဝိုင်းအဲ့ဒါတွေးလေအဲ့ဒါကြတော့မတွေးဘဲနဲ့ခင်ဗျားတို့ကိုဟာငေါကောင်တွေးအောင်စဉ်းစားတတ်အောင်ဒီစကားလုံးကိုပြောလိုက်တာခင်ဗျားတို့ကမစဉ်းစားဘဲနဲ့ဟာငေါကောင်ဗုဒ္ဓမြတ်စွာဘုရားကိုဆော်ကားတယ်ဗုဒ္ဓဘုရားကိုဆော်ကားတယ်ဟိုဟာပြစ်တယ်ဒီဟာပြစ်တယ်ဘာပြစ်တယ်နဲ့ခင်ဗျားတို့စာတတန်ပေးတတန်နေပါလိမ့်နဲ့ခင်ဗျားတို့ထုတ်ပြီးပြောတာရည်နေရတယ်ဟာတဖြစ်နေတယ်ခင်ဗျားတို့ကိုတွေးအောင်ပြောနေတာခင်ဗျားတို့လူမိုက်တွေလူတတ်တဲ့ကောင်တွေလူဆိုးတွေလူမိုက်တွေလူတတ်တဲ့ကောင်တွေကောင်းမှုနဲ့မကောင်းမှုကိုမစင်စားတတ်တဲ့ခင်ဗျားတို့လူဘုံမအတိုင်းဝန်ကြီးအားလုံးကိုခင်ဗျားတို့စစ်ကောင်စီအဖွဲ့တွေအားလုံးကိုတွေးခေါ်လို့ရအောင်ကိုဟိုကရိုးရိုးလေးနဲ့ပြောသွားတာရိုးရိုးလေးခင်ဗျားတို့စင်စားတာရိုးရိုးလေးတော့မှပြောသွားတဲ့ဟာတော့မှမစင်စားတတ်ဘူးအဲ့ဒါကိုစာတတန်ပေးတတန်ထုတ်ပြီးတော့မှဘာသာရေးမိုင်းတိုက်တဲ့ပုံစံကြီးခင်ဗျားတို့ online ပေါ်မှာဖြန့်ကျင်းနေရဲဆိုတဲ့ခါကျတော့ရည်စရာကြီးဖြစ်တာပေါ့ဟာငါကောင် message ပေးချင်တာဗုဒ္ဓဘုရားဘယ်လိုမျိုးအသက်ရှင်ခဲ့တယ်လဲဘယ်လိုနေထိုင်ခဲ့တယ်လဲစဉ်းစားဖို့ခင်ဗျားတို့ကိုထည့်ပေးလိုက်တာခင်ဗျားတို့ကအဲ့ဒါမျိုးဆိုမစဉ်းစားတော့အဲ့ဘူဒူဝဲလာပြောငါတို့စော်ကားတယ်ငါတို့ဟွာလုပ်တယ်ငါတို့တိုက်ခတ်တယ် no ပြောအဲ့နည်းကပြောသွားတဲ့အကြောင်းတရားတွေကအားလုံးခင်ဗျားတို့နေတိမြန်မာကိုခင်ဗျားတို့ဖဲ့စရာမရှိတော့နောက်ဆုံးဟိုအောင်မင်းအောင်မင်းကနေပြောမှာဟိုကျွန်တော်တို့မပြောနိုင်လို့စကူခေါ်တဲ့တယောက်နည်းပတ်သက်ပြီးတော့မှဖြည့်ညက်ကနေလှုပ်ပြီးတော့ online ပေါ်မှာဖွားပြန်တယ်။ No အစစ်မှန်ခင်ဗျားတို့သိကြရင်ကျွန်တော်ရဲ့ဒီ page မှာ live အစအဆုံးရှိတယ်။ဝင်ကြည့်လိုက်အောင်မင်းနဲ့ဆွေးနွေးတာအစအဆုံးရှိတယ်။ကြားလား။ထမင်းစားလို့ရှိရင်အစအလေအဆုံးထိတဲ့အောင်စား။အရသာရှိရှိစား။ No ကြားထဲမှာဟင်းရီတစ်စုံလောက်နှိုက်ပြီးတော့မှဘာဖြစ်တယ်ညာပြည့်စုံဟောင်းဝါဟောင်းဝါမလုံးနဲ့။အစအလေအဆုံးထိတဲ့အောင် record ရှိပြီတာ။ငါတို့ကလေ record you ဖို့အတွက်ကိုငါတို့ကအဲ့ဒီမှာမင်းတို့နဲ့လာဆွေးနွေးရရှင်းလား record you ချင်လို့ငါတို့လာဆွေးနွေးရမင်းတို့အတွေးခေါ်ရင်မင်းတို့အဲ့ဒီ live တစ်ခုလုံးမှာပြောနေတဲ့အရာတွေအခုလက်ရှိဖြစ်ပြနေတဲ့အကြောင်းပြားကိုဆွေးနွေးရခေါင်းစဉ်နဲ့ဆွေးနွေးရဒီ line စီလို့ွားလို့ချင်းငါတို့လာပြီးတော့မှဆွေးနွေးတဲ့အကြောင်းတရားတွေဘာမှမပါဘူးခေါင်းစဉ်နဲ့လာဆွေးနွေးရ online ပေါ်မှာတက်လာတာဟိုပါဇက်ကပေါက်ပြရှစ်စစ်ပြောဖို့ပြောတက်လာတာမဟုတ်ဘူး။ဘာလို့အကျန်တဲ့အလုပ်တွေအများကြီးရှိသေးတယ်။ကျန်တဲ့ကိစ္စတွေအများကြီးရှိသေးတယ်။အဲ့တော့ကိုရောမြတ်စွာဘုရားနဲ့ပတ်သက်ပြီးတော့မှဟာငါကောင်ပြောတဲ့ကိစ္စကိုအဲ့ခမရတို့တွေးခိုင်းတာအောင်မင်းခမရတို့တွေးပါခမရတို့ဘုံမအတိုင်းဝန်ကြီးတွေးပါပြန်လှန့်ပါကိုရောမြတ်စွာဘုရားဘယ်လိုမျိုး
ရှင်းတန်းတယ်လဲဘယ်လိုမျိုးနေထိုင်တယ်လဲဘယ်လိုမျိုးပြုမှုတယ်လဲဆိုတဲ့အရာကိုခင်ဗျားတို့ကတွေးအောင်ကိုပြောလိုက်တာတွေးအောင်ကိုပြောလိုက်တာခင်ဗျားတို့ကမတွေးဘူးခင်ဗျားတို့လူသက်သမားတွေခင်ဗျားတို့အကြမ်းဖက်သမားတွေအကြမ်းဖက်စစ်ကောင်စီတွေပြည်သူလူထုကိုအဲ့အိမ်ကိုဖျက်မယ်ပြည်သူလူထုကိုစော်ကားမယ်ပြည်သူလူထုကိုမော်ကားမယ်အဲ့ဒီကိစ္စတွေကိုပဲစဉ်းစားနေတဲ့လူတွေအားလုံးကိုဟန်းဟန်းကောင်ကတဘာဝကြကြဂေါရမမြတ်စွာဘုရားအကြောင်းနဲ့ပတ်သက်ပြီးတော့မှတွေးအောင်ကိုခင်ဗျားတို့ကိုပြောလိုက်တာခင်ဗျားတို့ကမတွေးဘူးအလားကိုဟန်းဟန်းကောင်ကဗုဒ္ဓမြတ်စွာဘုရားကိုစော်ကားပါတယ်ဂေါရမမြတ်စွာဘုရားကိုစော်ကားပါတယ်ဘာဖြစ်လဲညာဖြစ်တယ်နဲ့သာသနာပိတ္တတာနဲ့ခင်ဗျားတို့ကအွန်လိုင်းမှာလာဖွားယူနေလားကြောင်နေလားကြက်မပြေကြတွေးကိစ္စတစ်ခုခုဖြစ်ရင်တွေး तू ဘာပြောတာလဲနော် तू ဘာပြောတာလဲဘာဆိုလို့တာလဲခင်ဗျားတို့ဖရားတရားမရှိလို့ဖရားတရားတီးအောင်ဟိုကခင်ဗျားတို့ message ပေးနေတာပြန်ကြည့်ဗုဒ္ဓမြတ်စွာဘုရားအရာရာအားလုံးကိုစွန့်လွန်တယ်ဘဝမှာဆိုအမြင့်မြတ်ဆုံးသောနေရာကိုလည်းရခဲ့မှုပါတယ်အနှိမ့်ဆုံးနေရာကိုလည်းရခဲ့မှုပါတယ်ဗုဒ္ဓမြတ်စွာဘုရားအမြင့်ဆုံးလည်းရခဲ့မှုတယ်အနှိမ့်ဆုံးလည်းရခဲ့မှုတယ်လူဘဝပေါင်းမြောက်များစွာကိုကျင်လည်ခဲ့မှုတယ်နောက်ပြီးတော့မှဘဝရဲ့အမြင့်မြတ်ဆုံးသောနေရာကိုရခဲ့တော်ညာလည်းပဲအဲ့ဒါကိုဆွံ့လွန်ပြီးတော့မှတကယ်ကိုသာသနာပေါင်းကိုဝင်နေအေးချမ်းခြင်းတရားကိုတွားလိုက်ပြောကြတဲ့ခင်များတို့မင်းအောင်လိုင်းတို့ဘာတို့ညာတို့အဲ့ဒီအားတွေအားလုံးခင်များတို့သာသနာဘဝဝင်တင်နေပြီသာသနာဘဝဝင်တင်နေပြီတော့တော့လူကြီးပဲတတ်ဖို့မစင်စားနဲ့တိုင်းပြည်ကိုစုပ်ပြတ်တော့မလုပ်လုပ်ဖို့ပဲမစင်စားနဲ့သွားဘုံကြီးဝတ်တော့ဘုံကြီးဝတ်ပါတရားအထုတ်ပါခင်များတို့နှလုံးသားတွေညှင့်နွမ်းနေတယ်ခင်များတို့ရဲ့နှလုံးသားတွေညှင့်နွမ်းနေတယ်မိုက်မဲနေတယ်အယံကိုစိုးရုံနေတယ်။ခင်ဗျားတို့ရဲ့အသက်အရွယ်တွေ60 65ဖြစ်နေ65မင်းအောင်လိုင်65နော်အသက်65ဖြစ်နေပြီ80ဝန်းတော့မယ်နော်လူဘွားရဲ့နေဝင်ချိန်မှုရောက်နေပြီအဲ့တော့ခင်ဗျားတို့တွေအားလုံးတရားအထုတ်တော့သွားပါနော်တိုင်းပြည်ကိုပြည်သူလူထုအုပ်ချုပ်သွားမယ်ဒီမိုကရေစီစနစ်အရာခင်ဗျားတို့ဒူးစရိုက်တမားတွေတရက်လူတက်မယ်ပြည်သူလူထုကိုတက်မယ်ပြည်သူလူထုဒုက္ခပေးမယ်ပြည်သူလူထုခင်ဗျားတို့စဉ်းစားဖို့အတွက်ပြောသွားတာအဲ့ဒါကိုခင်ဗျားတို့ဘုံမအတိုင်းဝိုင်းနေအားလုံးဒီဟာငါကောင်ကဗုဒ္ဓမြတ်စွာဘုရားကိုစော်ကားတယ်ဒီဟာငါကောင်ကဗုဒ္ဓဘုရားကိုစော်ကားတယ်ဟာခင်ဗျားတို့ဖွားနေကြတယ်ဟိုက message ပေးနေတာခင်ဗျားတို့ကိုစင်ကျင်နှစင်ကျင်ရတယ်စင်ကျင်ရတယ်နှလုံးသားထဲမှာဆင်ခြင်းတရားသဘောနဲ့ပြောနေတာเนาะဟုတ်တယ်လीအတန်းပညာရှိရှိမရှိရှိဒါပေမဲ့ဗုဒ္ဓဘုရားဘယ်လိုရှင်တန်ခဲ့တယ်လဲဘယ်လိုမျိုးနေခဲ့တယ်လဲရှင်တန်ခဲ့တယ်လဲဘယ်လိုနေခဲ့တယ်လဲဘယ်လိုမျိုးပုံစံမျိုးရှိခဲ့တယ်လဲစင်စားစင်ချင်းတုံးသက်အဲ့ဒါကိုပြောနေတာတဘာဝကြကြပြောနေတာနောက်အဲ့ဒီနေ့တော့ကျွန်တော်တို့ကအောင်မင်းနဲ့ဆွေးနွေးတဲ့ခါမှာလည်းအချက်လေးချက်ပဲပြောနေတာအဲ့ဟိုတယောက်ကမဆိုင်တဲ့တယောက်ကအဲ့ဒါအောင်မင်းကတော့တဲ့သူစစ်ကူခေါ်ပြီးတော့မှတော့နဲ့သူစာအုပ်တွေဘာညာတွေထုတ်ပြအဲ့ဒါကျွန်တော်တို့စိတ်ဝင်စားဘူးကျွန်တော်တို့ကခေါင်းစဉ်နဲ့ဆွေးနွေးတာလေးချက်လမ်းပြောင်းနေတဲ့အဖွဲထဲမှာမပါဘူးဆွေးနွေးမှုတစ်ခုပြုလုပ်တဲ့ခါမှာဗျံပရာကျွန်တော်လာဆွေးနွေးတာမဟုတ်ဘူးကျွန်တော်တို့ဆွေးနွေးမဲ့လေးချက်ကိုလည်းကျွန်တော်တို့ဂါဂနနာကျွန်တော်တို့လေ့လာတယ်အများတိတိကျကျလေ့လာတယ်ဘာကြောင့်လဲဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီဘက်ကလည်းအများကြီးကျွန်တော်တို့ကမိမောင်းထုတ်ပြရမယ့်ကိစ္စတွေပါနေတဲ့အတွက်ကြောင့်အဲ့ဒါကြောင့်ကျွန်တော်တို့ကလည်းအဲ့ဒီဘက်ကလို့လေ့လာတယ်ပြည်သူလူထုဘက်ကလည်းလေ့လာတယ်အကုန်လုံးအားလုံးကိုမြတ်မြတ်တက်တက်လေ့လာပြီးတော့မှပြောနေတာပြင်အဲ့နေရာပြောသွားတယ်နိုင်ငံကြီးကပါလေနိုင်ငံကြီးကပြည်သူအရေးလို့ကျွန်တော်တို့ပြောပြသွားပြီပြည်သူလူထုနဲ့ပဲအဆုံးသတ်တယ်လို့နိုင်ငံကြီးကြောင်းပြောမယ်ဆိုပြည်သူလူထုနဲ့အဆုံးသတ်မယ်တိုင်းသူပြည်သားတွေနဲ့အဆုံးသတ်မယ်အဲ့ဒီကိစ္စတွေကိုကျွန်တော်တို့တခါလဲချပြခဲ့ပြီးသွားပြီဒီအကြမ်းမဲ့စစ်ကောင်စီနဲ့လာပြီးအဆုံးသတ်နေဒါအတိတ်ပဲမရှိတာပဲအ
အချမ်းမဲစစ်ကောင်စီနဲ့နိုင်ငံရေးနဲ့ဘာမှမဆိုင်ဘူးလို့အချမ်းမဲစစ်ကောင်စီတွေလည်းသူတို့ကိုသူတို့သိတယ်အိမ်ဆောင်အစိုးရဆိုတော့အိမ်ဆောင်အစိုးရပိုင်ရှင်အစ်မံဖြစ်တဲ့ပြည်သူလူထုပေးရမှာလေပြည်သူကထမင်းကြွေးထားတာနော်တဘောတဘာဝတွေကိုနားလဲရရိုးရိုးလေးရှင်းရှင်းလေးအဲ့တော့ကက်ရှုပ်နေပွဲရှာဒီဘုံမှာအတော်ဝိုင်းနေအားလုံးတော်တော်များများပွဲရှာတယ်ကက်ပှင်လေးလေးရေးတယ်လှုပ်တယ် no အတွေးခေါ်ပိုင်းမှာတဘာဝကြကြခင်ဗျားတို့ဒီဘုံမှာအတော်ဝိုင်းနေမစင်းစားတတ်တော့အကုန်လုံးကနောက်ဘာသာကြီးမှလည်းခင်ဗျားတို့ဘုံမှာအတော်ဝိုင်းနေအယူတလွဲတလွဲအယူဝါဒတွေအများကြီးစုံမထားတာကိုတွေ့ရဘာသာကြီးကိစ္စမှာလဲဟာကောင်ကခင်ဗျားတို့ကိုစဉ်းစားစေချင်လို့ခင်ဗျားတို့လိုတစွတ်ထူပြောနေတဲ့ပုံကိုယ်တွေအဖွဲ့တွေခင်ဗျားတို့ဘောမအတန်းဝိုင်းနေတစွတ်ထူပြောနေတဲ့အဖွဲ့တွေအားလုံးကိုစဉ်းစားစေချင်လို့တရားသဘောလေးရှိစေချင်လို့ခင်ဗျားတို့ကိုစေတနာမေတ္တာနဲ့ကိုစဉ်းစားလောက်အောင်ကိုခင်ဗျားတို့ကိုထည့်ပေးလိုက်တာအဲခင်ဗျားတို့ကမစဉ်းစားအောင်မစဉ်းစားဘဲနဲ့ဟာကောင်ဟာကောင်ဘုရားဘာသာကိုဖျားဂေါရမဘုရားကိုစော်ကားတယ်မော်ကားတယ်လော်ကားတယ်ဆိုတော့ခင်ဗျားတို့ရေအားလုံးဖွာတယ်နို့အဲ့ဒါတွေအားလုံးနေဟာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီဘုံမအတိုင်းဝိုင်းနေအဖွဲ့ရဲ့စင်စားမှုတွေးခေါ်မှုညံ့နေမှုတေးတိမ်မှုတွေကိုခင်ဗျားတို့ဖော်ပြနေတာနော်ဖော်ပြနေတာအတန်းပဏတန်ရှိလဲဆိုတော့ကိုမင်းနေတာတရားသဘောနဲ့မင်းနေတာတရားသဘောခင်ဗျားတို့ကိုတရားသဘောနဲ့စဉ်းစားခိုင်းနေတာခင်ဗျားတို့လူလူတက်သမားတွေလူတက်ကောင်တွေမရင်းကောင်တွေအားရှိဘယ်ဘယ်တိုင်းသူတိုင်းသားတွေကိုမရင်းကျင်ရမလဲစဉ်းစားနေတဲ့ကောင်တွေဘယ်ဘယ်ပြည်နယ်မှာဘယ်ရွာတွေကိုဘယ်လိုမီးရှို့ရမလဲလုံနေတဲ့ကောင်တွေအားလုံးကိုတရားသဘောလေးပေါက်အောင်လို့စဉ်းစားခိုင်းနေတာနော်စဉ်းစားခိုင်းနေတာဘယ်နှတန်းတိရောက်လဲဆိုမေးတယ်လေရိုးရိုးရှင်းရှင်းလေးပဲအရင်ကတော့ဆိုလို့ရှိရင်အတန်းပညာနဲ့ပတ်သက်ပြီးတော့မှဒါသူတို့ဘယ်လိုပဲစဉ်းစားလေဒါမှတရားသဘောသွားရမယ်ဗုဒ္ဓဖရာသည်လောကီရေရမှာအနှိမ့်ဆုံးသောဘဝကိုလည်းရောက်ခဲ့တယ်အမြင့်ဆုံးသောဘဝကိုလည်းရောက်ခဲ့တယ်ပြီးတော့အရရာအလုံးကိုစွန့်လွတ်တယ်ကြောခိုင်းတယ်ခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီအသက်ဘယ်လောက်ရှိပြီလဲမင်းအောင်လိုင်းအသက်ဘယ်လောက်ရှိပြီလဲ65နှစ်ဆိုဝင်အသက်ဘယ်လောက်ရှိပြီလဲတော်လိုက်တော့ခါရောက်ဗုဒ္ဓဘာသာမလားမရောက်လိုက်ဆိုဝင်ခါရောက်ဗုဒ္ဓဘာသာမလားဘာသာကြီးတကယ်ကန့်ဆန့်တယ်လားစွန့်လွတ်လိုက်တော့ကိုကိုကိုွယ်တဲ့ဖျားကိုယူသေးတယ်လေးစားတယ်ဆိုလို့ရှင်ခင်ဗျားတို့လုံနေတဲ့အာကုတုအလုပ်တွေကိုစတော့လိုက်တော့ရှေ့မှာလမ်းပြပုဂ္ဂိုလ်ရှိပြီလမ်းပြပုဂ္ဂိုလ်ရဲ့လမ်းပြဘုရားမမြတ်စွာဘုရားလမ်းစဉ်တိုင်းခင်ဗျားတို့စဉ်းစားအရာရာအားလုံးကိုကြောခိုင်းတယ်ဤချမ်းတယ်ခင်ဗျားတို့ကိုဟာဟာကောင်ပြောလိုက်တာကတည်တည်ချာချာလေးစဉ်းစားတော့တော်သူဘာပဲမိမိလေဘာသာကြီးပါလာပြီနိုင်ကြီးဆိုရနိုင်ကြီးတယောက်ကအောက်မှာကုတူကောမတ်ရေးနေတဲ့အရာတော်သူအတန်းပညာမကလို့ဘာကြီးပဲဖြစ်နေပါစေဘလိုပဲဖြစ်နေပါစေဘာသာကြီးပါလာပြီအဲ့တော့ကျွန်တော်ဘာသာကြီးနဲ့ပတ်သက်တဲ့အကြောင်းတရားပါလာပြီအခုဘောမအတန်းဝိုင်းကဘာသာကြီးနဲ့ပတ်သက်ပြီးတော့မှဟာငါကဘာသာကြီးကိုဒါခေါ်ရမယ်မမျက်စောဖျားဒီလိုမျိုးဒါပုတ်ခတ်ပါတယ်ပြောစုပါတယ်ဘလိုမျိုးတွေဖွားနေတဲ့လို့အဲ့ဒီစကြောင်းကိုရှင်းနေတာအဲ့ဒီဟာကိုရှင်းနေတာတိလာအစဲတလုံးကငါမပါဘူးဒါပေမဲ့ငါပြောတတ်တယ်မင်းတို့ရှင်းလားအုံနောက်ကိုတဘာဝကြကြတွေးမင်းတို့တွေးခိုင်းနေတာမင်းတို့ဘောမအတိုင်းဝိုင်းနေမင်းတို့စစ်ကောင်စီအတိုင်းဝိုင်းနေတွေးခိုင်းနေတာမင်းတို့ဖျားတဲထားတယ်ဆိုဖျားတဲတယ်ဖျားတဲတာလည်းမင်းတို့လောက်ဖျားတဲတာမင်းတို့ပဲလူတက်တာလည်းမင်းတို့လောက်လူတက်တာမင်းတို့ပဲရွာတွေကိုမီးရှို့တာလည်းမင်းတို့လောက်လူမီးရှို့တာမင်းတို့ပဲဘယ်မှာလဲမင်းတို့မှာအတိတ်တရားတွေဘယ်မှာလဲပညာဆိုတာရိုးရိုးလေးပဲမကောင်းမှုကိုရှောင်ပြီးဒုစရိုက်ကိုရှောင်တယ်ဒါပဲအဲ့ဒါယူယူပဲလောကကြီးမှာလူဖြစ်လာတယ်လိလာစရာကြီးကတော့အများကြီးပါပဲဒါပေမဲ့ဒုစရိုက်ကိုရှောင်မယ်မကောင်းမှုကိုရှောင်မယ်လူသားဆန်မယ်ဒါပဲမင်းတို့အဲ့အတိုင်းပဲအဲ့တော့စဉ်းစားကြည့်လိုက်တဲ့ခါမှာငါတော့စဉ်းစားလိုက်တယ်ဟောဂေါရမမက်ဆော့ဖရာအတွေးတွေအားလုံးရောက်သွားတယ်ဟာဂေါရမမက်ဆော့ဖရာဗုဒ္ဓဖရာဘဝတွေအများကြီး
ส่งแค่เลยพ่อบอกมีอะไรส่งแค่เลยอันไหนส่งตัวพ่อเลยยาวแค่ตัวเลยแล้วพ่ออะไรก็เนาะเปลี่ยนพันเลยมีส่งตัวพ่ออะไรก็มียาวแค่ละเปลี่ยนพันเลยพี่เราล็อกอีกอย่างเลยอารมณ์กูนั่งเอาชุดเดินมีนี่อะไรอ่ะเจ้าจีเลยไอ้ยาอารมณ์กูส่งลงไปแล้วมันเอาส่งมาตาจะน่าพังเว้ยเนี่ยที่เนี่ยไอ้เจ้าพี่สาวเนี่ยท่านี่อารมณ์ก็เสียมาสามเจ้าสี่ปีเลยนี่ลูกไอ้เจ้ามาสิ่งของเสียพับดิลูดิลูพาตาอีเนี่ยพัตตาบรมาเลยดิลูสามเจ้าเลยฮาริโอสี่เจ้าเลยฮาริโอไม่รู้พับดิลูมันไล่ไม่ลงจ้าเลยอ้าวโอ้เนาะพัตตาอีจ้ารับยัดหน้ามีทงเสียเลยพัตตาอีเนี่ยพัตตาเนี่ยหลังจากจ้ารับไม่รู้อาจารย์มาสิ่งของสิเอพื่อที่เขาต้องนี่พามาไล่ไม่ลงดอกไม่ตีเช่นตัวเลยไม่รู้อาจารย์มาสิ่งของสิเอพื่อที่我来帮忙拨他呢，路这么高路，这么标准呢？这个啥？咱们沙欧的沙贝的是哪么的呢？还俺讲标的这个啥？看伢如果第一眼瞬间身上不油油的呢，被标断了，油油的哦，油油的呗，身上油油的哦，油油的没身上呗呢？他来的巧的身上比较，还俺讲啊，把他衣服烧干的，还俺讲啊，把他皮裤烧干的。两对你的，看伢路身上好漂亮的，看伢路个，看伢路个个个身上不着漂亮的，个不露不鼓的骗你的，身上不着漂亮的，身上不，阿拉我们看伢路啊，没身上不，那大哎，白月骗你不是，阿罗那大哎，老早七千米大的苦白钱没，他老白，七千米大的苦白钱没，七千米大的，阿米也收没，阿毛米也收没，路大山的谁的？还没走，他说他靠不顺路的，没搞路啊，没顺路爱路的呢，发表了，啊，推广嘞没修过 ，idea 嘞没修的路的呢，全都发表了顺路的嘛，那我们顺路，顺路是啊，叫我们修了，列车老三顺路去的，跑我们呢，啊，叫我们家里那边过了变半年的时候，把路都买来，都没有路的，俺爷爷叫顺路的。比如路路啊，脚步里那边松蛋嘛；比如路路啊，脚步里那松木蛋呗呢。第一，咱们是讲是拉边米；第二，路蛋里嘞，第二，咱们是讲是如果高瓦楼比标嘞；第二，路苗原来个米修嘞，咱们是讲是呢高瓦楼比罗嘛标嘞。他俩谈那样么不打，接上那样一的。第接上那样的嘛，第二米里呢，爸妈就那路塞比罗嘛是卡标下来路，他不是都生下接上些，那样的不打比没太大拉少嘞，没太有，都个人标大嘞喏。都没没跳，我讲都个人跳上来。他说：“昨天对面谁里面都是阿龙啊，安尼撇过来没？安尼撇过来是八将来是不是？提高内地，别在那米修中乡里了。慢慢吃不烂，慢慢吃不烂了，没了没么？提高啦，爬高啦嘞？你们老干的了。”地干啦，爬干啦嘞！这个板楼啊，爬干啦楼里嘞。你嘞啊，台湾人打没什么对啦。你嘞啊，台湾你嘞不稳健，没你嘞没么？你嘞啊，台湾打这么一弟弟也没事啊。咋啦？俺他妈打那个龙皮阿皮路亚嘞，打那个龙阿哥龙没事的。你嘞啊，第年第二没嘞，你啊台湾人欧农嘞拉皮罗，阿罗拉皮皮的么台呢？他妈阿边出来呢，阿哥没事的，阿哥龙。不然你阿哥龙没事的，哎你那天阿哥没事的，没什么事的都不都没事。行了，恁宝马里的阿台湾，恁不稳健嘛？恁面里阿的，比说嘞阿台湾对抗苗栗呢？恁熬拉表嘛？哥们拉表，蛮这样路。阿台湾这么多，省台这么多，阿对抗么多？阿油啊那么多？现在，阿种没有宝马阿台湾的，哥们拉蛮来的嘛？没有宝马阿台湾的，阿弟弟啊，这么一阿弟别伢伢内幕里嘞。你帮你录了破片了，你录对口的不老实的嘞，你录破片呢？行了，俺录比都那不看呢，阿哥龙，啥比来表给我，俺录嘛，这么一弟弟呢，免了 master 的，
ငါမတ်တက်တဲ့ဒီမတ်က SKG မတ်ငါတက်တယ်ရိုးရိုးမတ်တော့မဟုတ်ဘူးဒီ SKG မတ်ကပိုးသက်စေသူ့အနေနဲ့သူပါပြီးသားမင်းတို့ဘောမအတော်ဝင်မှာမှာဒါမျိုးမတ်ရှိလာလို့လိုက်ရှာလာအောင်မရောက်လိုက်တော့မတက်ဘူးဒါမျိုးမတ်လိုက်ရှာလိုက်ဒါတွေကပိုးသက်စေပါပြီးသားဒီမှာကလေးတွေကစအကုန်လုံးအိမ်ရှိထွက်လိုက်ပြီဆိုတာအကုန်မတ်တက်တာတယောက်မှမတ်မတက်အောင်ဒီနိုင်ငံရဲ့အစိုးရကိုယ်တိုင်ကအဲ့တိုင်းကိုသတ်မှတ်ထားပြီးသားမတ်အကုန်တက်ရမယ်ပြီးဆိုလည်းဘယ်သူမှမရှိဘူးမင်းတို့အကြမ်းမတ်စစ်ကောင်စီဘက်ကကောင်းနေတာပြီးဆိုလည်းလူမှုကွန်ရက်ပေါ်မှာမတ်မတက်ပဲနဲ့ပျော်နေကြတာပျော်နေကြတာဒါဘာကာလလဲနားမလဲဘူးလားမင်းတို့မင်းတို့ရှုံးပါဘာကြောင့်လဲဆိုတော့ကျမ်းမာရေးအတိတရားမရှိတဲ့အကြမ်းမတ်စစ်ကောင်စီအတိုင်းဝိုင်းနေနိုင်ငံကြီးအတိတရားမရှိတဲ့အကြမ်းမတ်စစ်ကောင်စီအတိုင်းဝိုင်းနေဘာသာရေးနဲ့ပတ်သက်ပြီးမှမနှလုံးစိတ်ဝမ်းအဲစင်ကျင်အောင်မိပြီးမှစဉ်းစားညံတရားသူမပေါက်တဲ့မင်းတို့အကြမ်းမတ်စစ်ကောင်စီအတိုင်းဝိုင်းနေမင်းတို့အများကြီးရှုံးမယ်မင်းတို့ဗတ်ပေါင်းဆောင်ရှုံးမယ်ဟုတ်ပြီလားဗတ်ပေါင်းဆောင်ရှုံးတယ်ဒီမှာမတ်ဘူးကြည့်လိုက်သူရဲ့စွမ်းဆောင်ကြီးရေးစွမ်းဆောင်ကြီးချက်တွေဒီမှာ1 4 5ဆင့်ရှိတယ်တခါတည်းဖော်ပြထားပြီဒါဒီနိုင်ငံရဲ့အစစ်မြစ်တတ်မှတ်ပြီးသားမတ်ကိုပဲငါတို့ကတက်တယ်ဂယူးဆိုင်တယ်အဲကြောင့်ငါတို့ကိုဗစ်လည်းတခါမှမဖြစ်ဘူးပြီးလို့ရှိရင်ကိုဗစ်ဆေးလည်းတုံးကြီးငါတို့ထိုးတယ်လူမှုကွန်ရက်ပေါ်မှာသာငါတို့ပြောနေရနော်ကိုဗစ်ဆေးအကြောင်းလည်းငါတို့ပြောတယ်၃ခုငါတို့၃ခုထိုးတယ်ထိုးလိုက်တဲ့ကိုဗစ်ဆေး၃ခုလုံးကမင်းရင်ချိုင်းတော့မဟုတ်ဘူးရှင်းလားမင်းတို့အကြမ်းစစ်ကောင်စီဘုံမအတွေးခေါ်တွေကလေကိုဗစ်ဆေးတော့မှမင်းအင်ချိုင်းနာဆေးလောက်ထိုးပြီးတော့မှလူမှုကွန်ရက်ပေါ်မှာဟာဝါဟာဝါလာမပြောနဲ့ငါတို့မင်းရင်ချိုင်းနာထိုးထားတဲ့ကောင်တွေမဟုတ်ဘူးကြားလားအကုန်လုံးကိုဗစ်နဲ့ပတ်သက်တော့မှလည်း certificate အကုန်ရရပြီးတော့ပြီဆီလုပေါင်လို့အတိုင်းဝိုင်းမဟုတ်ဘူးသူ့နေရာနဲ့သူ့ဟန်နဲ့သူသွားနေမြန်မာနိုင်ငံမှာလူသားကိုမဆန့်လို့ပြောနေတာ။ဒါပါတော့ဟန်ကောင်ကောင်ကိစ္စအဲ့ဒါမှာပဲဟိုအဲကျွန်တော်ဆွမ်းနာပြောသလိုပဲ။သူတို့တရားသဘောပေါက်အောင်ပြောပြလိုက်တာ။တရားသဘောပေါက်အောင်ပြောပြလိုက်တာ။တရားသဘောမပေါက်ပဲနဲ့ဟန်ကောင်ကဒီတာသနာဘာဂေါရမမျက်စောဖျောက်စော်ကားတယ်။ဘောကလှုပ်ပါတယ်။ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးဘုံမအတော်ဝိုင်းနေအာသာတန်ပိတတန်နေထုတ်ပြီးတော့မှအခု online ပေါ်မှာဖွားနေတယ်။အဲ့တော့ပြောတာဟုတ်ဘူး no စင်စာစင်ချင်းနှလုံးသွင်းเนาะအဲ့တော့မင်းတို့အကြမ်းမဆစ်ကောင်စီမင်းတို့လောက်ဖျားရှိခူတာလည်းဖင်မှုကောင်းထောင်မှုရှိခူတာမင်းတို့ပဲမင်းတို့လောက်တရားသဘောမပေါက်ပဲနဲ့ပြည်သူလူထုကိုတတ်လူတတ်နေတာလည်းမင်းတို့ပဲရှင်းလားမင်းတို့အကြမ်းမဆစ်ကောင်စီလောက်ဖျားတဲ့တာလည်းမင်းတို့အကြမ်းမဆစ်ကောင်စီပဲမင်းတို့အကြမ်းမဆစ်ကောင်စီအတိုင်းဝိုင်းလောက်လူတက်နေရလဲမင်းတို့အကြမ်းမဆစ်ကောင်စီပဲတရားသဘောမင်းတို့မှမရှိဘူးစင်ကျင်တက်တဲ့နှလုံးသားအတွင်းညာမရှိဘူးဉာဏ်ပညာမင်းတို့မှမရှိဘူးဉာဏ်ပညာဆိုတာဗါလဲဒူးဆိုင်ကိုကြောက်တယ်မကောင်းမှုကိုရှောင်တယ်ရိုးရိုးလေးပဲဒူးဆိုင်ကိုကြောက်တယ်မကောင်းမှုကိုရှောင်တယ်လူသားဆန်တယ်နော်ပြင်အချိန်တန်လို့ရှိရင်အရာရာအားလုံးကိုထားခဲ့ရမယ်အချိန်တန်လို့ရှိရင်ငါတို့ကမြေကြီးဖြစ်မယ်လူလောကနေငါတို့စွန့်ခွာသွားရမယ်အချိန်တန်ငါတို့ကမြေကြီးဖြစ်မှာဘာလဲခင်ဗျားမြေကြီးမဖြစ်တဲ့ကောင်ဘယ်ကောင်ရှိလို့လဲမြေကြီးဖြစ်မှာပဲလေအချိန်တိုင်းမြေကြီးဖြစ်သွားမယ်လူဘဝကနေပြောခင်ဗျားတို့ချုပ်ငြိမ်းသွားမယ်ကိုဘာလို့မှလဲဘဝပေါင်းများစွာကောရမမျက်စောပါခင်ဗျားဘုရားဘဝပေါင်းများစွာကျင်လည်ခဲ့တယ်ရောက်ခဲ့တယ်ဘဝအထွတ်ထွေလည်းရောက်ခဲ့တယ်အရာအလုံးကိုဆွန့်လန့်တယ်ပြီးလို့ရှိရင်သာသနာဘာဝင်နဲ့အေးချမ်းချမ်းနဲ့ကိုယ့်ရဲ့ဘဝကိုအဆုံးသတ်သွားပြတယ်ပုံသက်တွေရှိရဆိုတဲ့အကြောင်းဟာကားကောင်ခင်ဗျားတို့ပြနေတာအဲ့ဒီအတန်းပညာကြီးကိုသွားမြင်ပြီးတော့မှခင်ဗျားတို့တွေတော်တော်တွေးမနေနဲ့စဉ်းစားမနေနဲ့ငရာယူပါဗုဒ္ဓဘုရားဆော်ကားတယ်မော်ကားတယ်ဆိုရဲဟာမျိုးတွေခင်ဗျားတို့ဘက်ကတော်တော်တွေးနေတာကြည့်ကျွန်တော်တို့ကရည်ကျင်တာပေါ့ခင်ဗျားတို့တင်ပေးနေတာတင်ပေးနေတာရူးရူးလေးလူတွေကခင်ဗျားတို့ကိုစဉ်းစားတတ်အောင်တင်ပေးနေရူးရူးလေးလူကပြောလိုက်တဲ့စကားတော့မှခင်ဗျားတို့တွေကမစဉ်းစားတတ်ဘူးမစဉ်းစားကျင်တတ်ဘူးဟာကောင်ဘွားရူးရူးလေးပါရှင်းရှင်းလေးပဲပြောလိုက်တဲ့စကားလုံးကလည်းရူးရူးလေးပဲရှင်းရှင်းလေးပဲ
ရိုးရိုးလေးရှင်းရှင်းလေးကိုခမရိုးကြီးရှုပ်နေတယ်ခမရိုးဘုံမအတောင်းဝင်နေဟန်ကောင်ပြောလိုက်တာရိုးရိုးလေးရှင်းရှင်းလေးပဲဒါပေမဲ့ခမရိုးဘုံမအတောင်းဝင်တရားသဘောမစင်စားဘူးဘာသာရေးပါလာပြီမလားဘာသာရေးပါလာရင်တရားသဘောစင်စားလေနိုင်ငံရေးပါလာလို့ရှိရင်ပြည်သူလူထုနဲ့နိုင်ငံဘက်မှာစင်စားလေဘာသာရေးပါလာပြီတရားသဘောနဲ့စင်စားလေတရားသဘောကြတော့မစင်စားဘူးဘယ်စင်စားမလဲခမရိုးဘုံမအတောင်းဝင်နေအချက်မစစ်ကောင်စီတောင်းဝင်နေဘာတရားရှိလဲတရားမရှိလို့ခင်ဗျားတို့လူတက်နေရပါဘောတရားမရှိလို့ခင်ဗျားတို့တိုင်းပြည်မှာပတ်ပြီးတော့မှမရင်းလိုက်ကျင့်နေရပါဘောတရားမရှိလို့ခင်ဗျားတို့ဒီရွာတွေကိုမီးရှို့နေရပါဘောခင်ဗျားတို့အကြမ်းမဆက်ကောင်းစီဘောဘာမှတရားမရှိလို့တိုင်းပြည်မှာလှုပ်ချင်တာတွေလှုပ်နေရပါဘောဘာသာရေးအကြောင်းပြောလိုက်ရင်တရားသဘောနဲ့စဉ်းစားနိုင်ငံရေးအကြောင်းပြောလာလို့ရှိရင်နိုင်ငံနဲ့ပြည်သူလူအတွက်စဉ်းစားခင်ဗျားတို့မှာခေါင်းစဉ်မရှိဘူးခင်ဗျားတို့အကြမ်းမဆက်ကောင်းစီအတိုင်းဝိုင်းနေဘာမှခေါင်းစဉ်မရှိဘူးရည်ရွယ်ချက်မရှိဘူးဘာမှမရှိဘူးအခုပဲရှိတယ်အာဏာရချင်တာလွယ်လို့နော်လောဘကြီးဒေါသကြီးမောဟကြီးနဲ့ခင်ဗျားတို့ရှင်းတန်နေတယ်ခင်ဗျားတို့အတိုင်းဝိုင်းနေရမြန်မာနိုင်ငံအတွင်းခင်ဗျားတို့အတိုင်းဝိုင်းလောက်မှာပဲရမယ်ခင်ဗျားတို့အကြမ်းဆစ်ကောက်စီအတိုင်းဝိုင်းနေမြန်မာနိုင်ငံလေကွင်းကနေပြီးတော့မှထွက်ပြီးဆိုတဲ့ခင်ဗျားငါသည်ဗိုလ်ချုပ်တွေပါလာပြီးမပြောနဲ့ငါသည်ဘာအကောင့်ဆိုတာလာမပြောနဲ့ဘာစုဘာမှတည်သွားလို့မရဘူးဝလုံးကောင်းနဲ့လာတာမပြားနဲ့ကဘာလုံးအုံနောက်နဲ့စဉ်းစားကဘာလုံးနဲ့ပတ်သက်တဲ့စဉ်းစားဉာဏ်ကြီးကိုအုံနောက်လေးထည့်နော်ကဘာကြီးနဲ့အသက်ရှင်နေတာကဘာကြီးနဲ့ရင်မောင်တန်းတတ်အောင်စကားပြောကဘာကြီးနဲ့ရင်မောင်တန်းတတ်အောင်သွားတခုခုဆိုလို့ရှိရင်ခင်ဗျားတို့ဝလုံးကောင်းအတိုင်းဝိုင်းအတွေးခေါ်နေခင်ဗျားတို့စဉ်းစားကြတယ်ဆုံးဖြတ်ကြတယ်ဘာလေးလဲအဲ့ဒါကြီးအောင်တော့အတွေးခေါ်ကြီးကျင်းမြောင်းနေကြည်ကြည်ပြင်းပြင်းသဘောတဘာဝတာကဘာကြီးတောင်းလေးလာဘာသာတရားအလုံးအကြောင်းလေးလာအလုံးကိုယူသေးပါလေးစားပါအလုံးကိုတံပူထားပါလူသားစံဒီထက်ကောင်းတာဘာမှမရှိတော့အချိန်တန်ရင်ဘဝလူဖြစ်တာတဲ့အခါမှာအချိန်တန်လို့လို့ရှိရင်ကိုဘဝအနိုင်ဆုံးသောအရာတွေအလက်တက်စားတွေအစစ်မြင့်တဲ့ဟာတွေအလုံးကိုကိုရီးယားအလုံးကဆွန့်ခွာသွားရမယ်ဘဝတွေမင်းတို့အကြမ်းဖက်စိတ်ကောင်းစီကိုတရားကြအောင်ပြောလိုက်တာမင်းတို့ဘောမအတော်ဝင်ကိုတရားကြအောင်ပြောလိုက်တာတရားမကြဘဲနဲ့ဟာငါကောင်ကဟာငါကောင်ကဘုရားဖျားကိုစော်ရတာမော်ကားတာအတန်းပညာနဲ့ပတ်သက်ပြီးတော့မေးတယ်ဘာဖြစ်တယ်ညာမြတ်ဆာသနာပိတ္တမေးတော့မီးရှို့နေရှောက်ဘူးလားဟင်မီးရှို့နေတဲ့ကောင်နေရှောက်ဘူးလားမင်းတို့တရားကြတော့ကျင့်တလားဆိုမင်းတို့အဲ့မီးရှို့တဲ့ကောင်ကဘာတရားမှမကျင့်ဘူးဘာအတိတရားမှမရှိဘူးဘာစင်ရင်တရားမှမရှိဘူးမင်းတို့အကြမ်းမဆက်ကောင်စီကိုးကွယ်နေတဲ့ဘာသာရေးတမားတွေတော်တော်များများလေအတူရောက်နေပြီပဲဂျင်းနေပြီပဲဟင်မလကာတီးကိုမလကာတီးလို့မြင်တရတီးကိုတရတီးလို့မြင်တင်မောတီးကိုတင်မောတီးလို့မြင်တဘာဝကြကြပဲမြင်မင်းတို့ဘောမအတိုင်းဝိုင်းကတင်မောတီးကိုမလကာတီးလို့ပြောလို့ပြောမလကာတီးကိုတင်မောတီးလို့ပြောတင်မောတီးကိုနနတီးလို့ပြောနေနေတီးကိုတရက်တီးလို့ပြောတရက်တီးကိုပိနေတီးလို့ပြောရှောက်ပြောတယ်မင်းတို့ဒီဘောမအတိုင်းဝိုင်းညာလောအောင်မင်းနဲ့ဆွေးနွေးလိုက်တယ်တရက်ပဲအုံတော့ထဲအောင်မရှိတာဆင်းကိုမစင်စားတာဘာကြောင့်လဲသိလားနံပါတ်၁တစ်ချက်မြန်မာနိုင်ငံတော့မဲပေးထားတဲ့ပုံကိုလည်းမဟုတ်နော်သူ့ရဲ့ live တွေပြန်ကြည့်ပါ record တွေပြန်ကြည့်နော်ပြီးလို့ရှိရင်အချက်အလက်နဲ့ကျွန်တော်တို့ကဆွေးနွေးတဲ့အခါမှာလည်းအဲ့ဒီအချက်အလက်အတိုင်းကိုသူတို့မသွားဘူးသူပြောတယ်သူ့ကိုပြောခွင့် तू ပြောပါတယ်ဒီ25နဲ့တာဆိုဒါပေမဲ့မဟုတ်တာဆိုရင်ကျွန်တော်တို့ပြန်ပြောရမယ်ငြိမ်ခံနေရမှာမဟုတ်ဘူးเนาะလူတယောက်က तू ပြောတဲ့ဟာဒီမဟုတ်မမှန်တဲ့အရာတွေလာပြောပြီဆိုလို့ချင်းဒါကျွန်တော်တို့ကငြိမ်ခံတယ်ဘာလို့လဲဆိုတော့ဒီအချက်လေးချက်ကသူ့မပြောခင်လူငယ်တွေကလည်းဘဝနဲ့ရင်ပြီးဒီအကြောင်းတရားတွေအားလုံးကိုလေ့လာထားတာလေလက်ရှိအခြေအနေရစစ်ကောင်စီကနိုင်ငံရေးကိုပာဝင်ခဲ့တယ်လို့ဘာလို့ညာလို့အဲ့ဒါကြီးကျွန်တော်တို့တွေကတစီတတိုင်းမပြောချင်တော့ဘာကြောင့်လဲဆိုစစ်ကောင်စီတွေအုပ်ချုပ်ခဲ့တဲ့နှစ်ပေါင်း80အတွင်းကအီသီယိုးပီးယားထက်ကိုနည်းတဲ့နိုင်ငံကြီးအခြေအနေတွေဖြစ်တဲ့ဆိုတာကိုကမ္ဘာအတွေးခေါ်အနေနဲ့ဒီလိုမျိုးအောင်မင်းတို့လူကောင်းတွေမစင်စားတတ်ဘူးမစင်စားတာတော့မဟုတ်ပါဘူးတစ်ဖက်ပိတ်ကိုသူတို့မစင်စားတာသူတို့ကနိုင်ငံကြီးကြီးစားလုပ်ဖို့အတွက်မွေးလာတာ88တတိမျိုးမမှန်တဲ့ကောင်88တတိမျိုးမမှန်တဲ့ကောင်နိုင်ငံကြီးမျိုးစစ်မအောင်တဲ့ကောင်နိုင်ငံကြီးမျိုးစစ်မအောင်တဲ့ကောင်အလွယ်လမ်းကိုလိုက်တဲ့ကောင်။ကိုဟာငါကောင်ပြောတဲ့ကိစ္စကိုဟာလိုက်ပြီးတော့သူတို့တွေဒီဘုံမအတိုင်းဝိုင်းနေသည်။
မီးလောင်လောင်နေတယ်ကျောင်းကြည့်လောင်တလားမမင်းနဲ့အာဖြញ្ញက်ကလုတ်ပြီးတော့အာကိုတိုင်းကြောဒါမျိုးပြောတယ်တို့ဘာလို့ညာတို့အမဲတစ်လားလုံရင်းလေးကိုကတ်ပြီးတော့မှဒီကောင်နေအကောလုံးတရားသဘောကြတော့တရားမပေါက်ကြဟိုကခဏတို့စဉ်းစားဖို့အတွက်ပြောသွားတာစဉ်းစားဖို့အတွက်ပြောနေတာနောက်ကျွန်တော်တို့ကစကားပြောကြတဲ့ဟိုကအောင်မင်းကိုတခါလေးပြုတ်ပြီးတာခင်ဗျားနဲ့ဆွေးနေတာကျန်တဲ့တခြားတယောက်နဲ့ဆွေးနွေးနေရမှာမဟုတ်ခင်ဗျားနဲ့ဆွေးနွေးနေတာအဲ့တော့ဟိုတယောက်ကစစ်ကူခေါ်လာဒီကောင်ပတာဒီကောင်စစ်ကူခေါ်ပြီးတော့မှဆွဲထည့်ပြီးတော့မှပေါ်လောညံ့နေတဲ့အဆင့်မျိုးတွေနဲ့လာပြီးတော့ဟိုအလုံးရမလားအဲ့ဒါ no ကကျေးဇူးတင်ပါတယ်အဲ့တော့အခုဒီဟန်ကားကောင်ကိစ္စကတရားတိတိကျကျစဉ်းစားဖို့ဒီတရားသဘောမရှိဘူးတရားဘုံမရှိတဲ့ဒီအတ္တမစစ်ကောင်စီအဖွဲ့တွေအားလုံးကိုတည်တည်ကြည်ကြာစဉ်းစားဖို့ဘုံမအဖွဲ့ကိုစဉ်းစားဖို့ဆင်ခြင်ဖို့သူတို့ကိုသူတို့စဉ်းစားဖို့သူတို့ကိုသူတို့တော့မစဉ်းစားဘူးဆိုတော့ဆိုရင်တော့သူတို့ရဲ့ရှိဆိုရင်စဉ်းစားပဲဘလို့တွေဖြစ်လာမယ်ဆိုတော့စဉ်းစားကြည့်အဲ့တော့သူတို့ကိုသူတို့မစဉ်းစားဘူးအခုအားစားစမ်းပေးတဲ့တန်းနေထောက်လူမှုကွန်ရက်ပေါ်မှာတင်းပြောဟာကောင်ဒီလိုစော်ကားတယ်ဗုဒ္ဓဖျောက်ဒီလိုစော်ကားတယ်ခေါ်တော်မမျက်စောက်ဖျောက်ဒီလိုစော်ကားတယ်ဘာညာကွီကွာညာကွီကွာဆိုသူတို့ပြောနေတယ်အဲ့လိုမျိုးလေ no ဟာကောင်ရဲ့အဓိကဆိုလိုချင်တဲ့အကြောင်းတရားတွေကစဉ်းစားရအောင်လူငယ်ကဘာစကားပြောသွားရလဲလူငယ်ကဘယ်လိုတွေပြောသွားရလဲလူငယ်တွေဘာအဓိကဆိုလိုချင်နေတာလဲဆိုတော့စဉ်းစားပေးရတယ်ကိုရမမျက်စောဖျားဟုတ်ပဲခင်ဗျားတို့ကစော်ကားတယ်လို့ပဲခင်ဗျားတို့ကမြင်တယ်မလားကိုရမမျက်စောဖျားရဲ့ကိုချင်းတရားတိခတရားနဲ့ပတ်သက်ပြီးတော့မှဘယ်လိုမျိုးဟာတွေကိုခင်ဗျားတို့အကြမ်းမဆစ်ကောင်စီဘက်ကဆက်မတွေးတော့အဲ့ဘယ်တွေးမလဲခင်ဗျားတို့ကဂျမန်စစ်ကောင်စီရောမှာတရားသဘောအတွင်းအစ်စ်မှန်မှမရှိတာဆက်မတွေ့ဘူးစော်ကားလောက်တဲ့စော်ကားလောက်တဲ့ဆိုပြီးတော့ထင်တဲ့အစ်စ်မှန်ပဲခင်ဗျားတို့ရက်ထားပြီးတော့ဟာဟာကောင်ဒါမျိုးချတယ်ပေါ့ဒါမျိုးပြောတယ်ပေါ့ဆိုခင်ဗျားတို့ပြောတယ်ကျမီဂေါရမမျက်စောဖျားရဲ့ရှင်တန်ပုံတွေယက်တိမှုတွေဘဝလောကီရေးရလောကုတ်တရားတွေဖြတ်တန်းခဲ့မှုတွေတရားသဘောအကြောင်းတွေခင်ဗျားတို့ထပ်ပြီးမစဉ်းစားဘူးအဲ့ဒီဘက်တွေကြတော့ခင်ဗျားတို့အဂျမန်စစ်ကောင်စီကခင်ဗျားတို့နဲ့မဆိုင်သလိုထားတယ်ပယ်လိုက်တယ်ဘာဖြစ်လို့လဲငါတို့မလုပ်ဘူးငါတို့မလုပ်ဘူးလေကရမမျက်စောဖင်အလန်းစင်လို့ငါတို့မလိုက်ဘူးတဲ့လိုက်ဖို့အတွက်လည်းငါတို့ရဲ့ကာရိုက်တာတွေနဲ့အကျင့်ကြရနေမကိုက်ညူဘူးလေဘာဖြစ်လို့လဲခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့တွေကလူတက်မရင်းလိုက်ကျင့်လိုက်ပြီးစော်ကားတိုင်းကီမှာအညံ့နွမ်းဆုံးသောအလုပ်တွေကိုခင်ဗျားတို့တွေကအကြမ်းမစစ်ကောင်စီအဖွဲ့ကအလုပ်ဆုံးဆိုတော့ခင်ဗျားတို့အကြမ်းမစစ်ကောင်စီအဖွဲ့လို့အိမ်မှာတင်ထားတဲ့ဖျားစင်နေဆိုတာအဲ့ဒါအတုအယောင်နေပဲအစ်စ်မဟုတ်ဘူးအတုအယောင်နေခင်ဗျားတို့ဗိုလ်ချုပ်အတိုင်းဝိုင်းနေအကြမ်းစင်ကောင်စီနဲ့ပူးပေါင်းတဲ့ဗိုလ်ချုပ်အတိုင်းဝိုင်းနေအိမ်မှာဖျားစင်တင်ထားတဲ့အရာတွေအားလုံးအဲ့ဒါအတုအယောင်နေပဲအဲ့ကြောင့်ခင်ဗျားတို့အကြမ်းစင်ကောင်စီဘုံမရည်နဲ့ဟိုတော်တော်တော်ဖြစ်ပြတဲ့ကိစ္စမှာအိမ်မှာရှိနေတဲ့ဖျားစင်ကိုဖြုတ်ထားလိုက်ဆိုတာအဲ့ဒါအလကားပြောနေတာမဟုတ်ဘူးခင်ဗျားတို့တကယ်ကိုတရားတော်မရှိလို့ပြောနေတာဖျားစင်တာအိမ်မှာထားတာဂေါရမမြတ်စွာဘုရားရဲ့ဘဝရှင်တန်ကြီးအကြောင်းတရားတွေကိုရိုးရိုးရှင်းရှင်းလေးခင်ဗျားတို့မလိုက်နာအောင်လက်တွေ့မလုပ်ဘူးဖျားရှိခိုးခွင့်ရအဲ့ဒီဖျားရှိခိုးတဲ့နေရာမှာပဲထားခဲ့တယ်အောင်မင်းနဲ့ဆွေးနွေးတဲ့ဟာအဲ့ဒါကြောင့်အောင်မင်းဘက်ကရုတ်မှမယ်ဆိုတော့သိလို့ကျွန်တော်တို့ ਨੇ ပြောတဲ့ဟာတွေကိုလည်း live အပြည့်ယူပေးတယ်ဒီကိုဟိုကိုဟာငါကောင်တို့ live ကိုလည်းကျွန်တော်တို့ကဒီမှာအပြည့်ပြင်ပြီး record ယူပေးထားတယ်အောင်မင်းကရုတ်မှတယ်ရုပ်မှားဘာကြောင့်လဲဆိုတော့ဒီဇာနီထိုက်ပေါ့နော်ကိုဇာနီထိုက်လို့ ਨੇ ဒီအော်စီကကိုဇာနီထိုက်လို့ ਨੇ ဆွေးနွေးဘူးတဲ့ record တော့ကလည်းဒီအောင်မင်းတို့အဖွဲ့ကရုပ်မှားဘူးတဲ့ဟာမျိုးတွေရှိတဲ့အတွက်ကြောင့်ကျွန်တော်တို့က record ယူပေးတာ record ယူပေးတာအားကြောင့်မလို့အဲ့တော့ကျွန်တော်တို့လည်းတရားကိုဟန်ကားကောင်လို့ပြောပြီးဆိုရတဲ့အဲ့ဒါ ਨੇ တခါတည်းအစအဆုံး record အဲ့မှာယူထားပေးတယ်အဲ့တော့ပြန်ကြည့်လို့ရအောင်ကျွန်တော်တို့လုပ်ထားပေးထားတယ်နော်ဘာကြောင့်ဆိုဒီဘောမအတားဝိုင်းနေဘက်ကနေမဟုတ်တုတ်ကတွေနဲ့ဖြည့်ညက်ကလှုပ်ပြီးတော့သူတို့ပြောတဲ့အရာလေးတွေရှိရပါတော့။ဟုတ်ပြီလား။အဲ့မျိုးအဲ့တော့ဘာလို့ဆိုလိုချင်တာလဲဆိုတာအဲ့ကြောင့်ကျွန်တော် record ယူထားရလူတရားဖြစ်တဲ့အတွက်ကြောင့်ဟာကောင်ကဘာလို့ပြောချင်နေတာလဲဘယ်လိုပြောချင်နေတာလဲဆိုတဲ့အရာတွေအားလုံးကျွန်တော်ပြန်ပြီးတော့မှဒီမှာထပ်ပြီးတော့မှရှင်းပြတာပါ။နော်။ဒါဆိုတော့ဒီလိုမျိုးသူတို့လိုချင်တဲ့ပုံစံမျိုးပြောနေရမှာမဟုတ်ဘူး။ဒါဒီလိုသဘောရှိတယ်ဒါဒီလိုသဘောရှိတယ်နော်ငါမန်းနဲ့ငါမန်းနဲ့နင်းမန်းနဲ့နင်းမန်းနဲ့စုံတက်ဖို့လည်းမဟုတ်ဘူးခင်ဗျားမှန်ကန်လို့ရှိရင်ခင်ဗျားရဲ့ဘဝနဲ့ခင်ဗျားရဲ့ယတ္တိချက်ကခင်ဗျားရဲ့အနာဂတ်မှာအဖြစ်ပေါ်မယ်
မင်းမနဲ့မင်းမနဲ့မဟုတ်ဒါဆွနွေးရဆွနွေးဒီကိုရဆွနွေးချက်နဲ့ကိုရဆုံးဖြတ်ချက်တွေကအနာဂတ်မှာအဖြစ်ပေါ်မယ်လीနော်ဒါအတိအဲ့ဒါကိုအတင်းအတမလူကံပြီးတော့မှဖိနင်းလို့တော့မရောက်နော်ဒါဖိနင်းလို့ရတဲ့ခင်မဟုတ်ဘူးအကုန်လုံးကအမင်းကျင်းနေပြီအကုန်လုံးကအတိတရားတွေရှိတယ်ဘုသူတာတွေကြောဝါတယ်အဲ့တော့ကိုယ်တိုင်လိလာတယ်ကိုယ်တိုင်ထက်ထဝင်လေးလာတဲ့ခေတ်ပြည်သူလူထုကကိုယ်တိုင်ထက်ထဝင်နိုင်ငံရေးကိုလေးလာတဲ့ခေတ်ရောက်သွားပြီ။အမ်အခုနောက်အချမ်းမတ်စစ်ကောင်စီအဖွဲ့တွေကအုံနောက်ဒီဘောမအတားဝိုင်းနေခင်ဗျားတို့အောင်မင်းတို့အတားဝိုင်းနေအားလုံးကပော့ပော့နေပော့ပော့စားပော့ပော့တွေးတဲ့အဖွဲ့ကျွန်တော်ကလူတယောက်နဲ့တွေ့မယ်ဆိုလို့ရှိရင်အဲ့လူပဲတွေ့တယ်။ကျန်တဲ့လူမတွေ့ဘူး။ကျန်တဲ့လူမတွေ့ဘူး။ကျန်တဲ့လူဘာတွေ့ရမှာလဲ။ကျန်တဲ့လူနဲ့ကျွန်တော်နဲ့ဘာဆိုင်လဲ။အောင်မင်းနဲ့တွေ့ရအောင်မင်းနဲ့ပဲလေ။ဟုတ်တယ်မလား။အောင်မင်းနဲ့တွေ့ရအောင်မင်းနဲ့ပေါ့။ကဲကျေးဇူးတင်ပါတယ်။ဒါတော့ပါပဲ။နော်။အဲ့တော့ဟာငါကောင်ကိစ္စကသူတို့တွေ့ခိုင်းနေတာ။မတွေ့သေးပဲနဲ့တလွဲတွေ့နေကြတဲ့အဖွဲ့တွေဘောမတိုင်းဝိုင်းနေရှိနေလို့တခါလေးရှင်းပြလိုက်တာပါเนาะအခုကြမှာဟာကွာဒီလိုမျိုးဖဲပါတယ်ဂေါရမမျက်စောပြဘလို့ပြောပါတယ်ဘာနေပြောပါတယ်ဆိုစာသံပေးတယ်ခင်ဗျားတို့ထုတ်မနေနဲ့ဂေါရမမျက်စောပြရဲ့ဘဝရှင်းတမ်းပုံယက်တိချက်တွေအားလုံးခင်ဗျားတို့အကြမ်းစစ်ကောင်စီတကယ်လိုက်နာသလားတကယ်ကိုလုတ်သလားတကယ်ဘဝမှာလက်တွေ့ကြင်ကြံအားထုတ်သလားအဲ့တော့ခင်ဗျားတို့စဉ်းစားเนาะစဉ်းစားအဲ့ဒါကြတော့မစင်စားပဲနဲ့ဟာငါကောင်ကဓာရီပြောပါတယ်ဓာရီပြောပါတယ်ဒီလိုဓာရီပြောပါတယ်ဓာရီပြောပါတယ်အဲ့ဒါတွေပဲလိုက်ပြီးတော့မှခင်ဗျားတို့လိုက်ပြီးအပြည့်ရှာဖို့တော့မစင်စားနေနော်တဝက်တစ်ပြက်ကြီးသွားပြီးမစင်စားနေနဲ့ဟုတ်ပြီလားအဲ့တော့ကိုကဘယ်အပိုင်းလေးတွေဘယ်အပိုင်းလေးတွေဆိုတာစင်စားဟုတ်ပြီလားအဲ့တော့တပိုင်းတစုံလေးကြားပြီးတော့မှကိုပြောချင်တာလေးကိုပြောမယ်ကိုဆိုလိုချင်တာလေးဆိုလိုမယ်ဆိုလို့ရှိရင်တော့မင်းတို့အိမ်ရဖျားစင်ကိုဖြုတ်ထားလိုက်မင်းတို့အကြမ်းမတ်စစ်ကောင်စီအဖွဲ့ကြီးမင်းတို့ဗောမားတွေရဲ့အိမ်ရဖျားစင်ကိုဖြုတ်ထားလိုက်မကူကွယ်နဲ့ခုမှကောရမမျက်စောဖျားအကြောင်းပြောပြီးဆိုဘာသာရေးနဲ့ပတ်သက်ပြီးကောင်းကောင်းစဉ်းစားကောင်းကောင်းအချိန်ယူကောင်းကောင်းကောရမမျက်စောဖျားဘဝပေါင်းဘယ်လောက်ကိုဖျက်တန်းခဲ့တယ်လဲအနေမြင့်အလေလေဘဝအမြင့်ဆုံးသောဘဝပြီးလို့ရှင်လောကီရမှာဘယ်လိုမျိုးနောက်ဆုံးအဆုံးသက်သွားသလဲဒါ리고တဘာဝကြကြနဲ့စဉ်းစားလေးလာတုံးသက်ပြီးလို့ရှင်မင်းတို့အကြမ်းမဆစ်ကောင်စီမြောက်လန်အသက်65ရှိနေပြီတင်ညာကုန်တစ်ဖက်လန်းနေပြီနောက်ဆုံးပြောပြမယ်လူလောကရဲ့နောက်ဆုံးအချိန်ရောက်နေပြီမင်းတို့စိုးရင်တို့မင်းတို့အကြမ်းမဆစ်ကောင်စီအဖွဲ့တွေလူလောကရဲ့နောက်ဆုံးအချိန်မှာဂေါရမမြတ်စွာဘုရားတော်မှာလူလောကရဲ့နောက်ဆုံးအချိန်မှာဘယ်လိုမျိုးဖြတ်တန်းသလဲမင်းတို့အကြမ်းမဆစ်ကောင်စီရောနိုင်ငံရေးကိုနောက်ဆုံးဘယ်လိုဖျက်သားမလဲအဲစဉ်းစားလေအဲ့ဒါကြတော့မစဉ်းစားဘူးနေတိုင်းရွာတွေကိုမီးရှို့တယ်ပြည်သူလူထုတွေထွက်ပြေးအောင်လုပ်တယ်မင်းတို့အသက်ကြီးတွေနဲ့မင်းတို့ရဲ့ဘဝနောက်ဆုံးမှာမင်းတို့တည်ခြင်းတရားနောက်ဆုံးတော့အသက်ကာလမှာမင်းတို့ကောင်းနေအလုံးအကုသိုလ်ကြီးယူနေတာအဲ့ဒါကြတော့မင်းတို့မစဉ်းစားဘူးဟာငါကောင်ကဘာဖြစ်တယ်ညာဖြစ်တယ်အဲဂေါရမမြတ်စွာဘုရားအတန်ပလာရှိတယ်ဒါပဲမင်းတို့တွေကလာပြီးတော့မှစအဟောလာပြီးတိုက်ခိုက်နေကြတယ်ဂေါရမမြတ်စွာဘုရားနဲ့ရဲ့လူလောကဖြတ်တမ်းမှုတွေကြတော့မင်းတို့တွေကမယူကြတော့အဲမယူတဲ့ယူလို့မဖြစ်ဘူးတဲ့ငါတို့ကလူတက်တာနဲ့ယူလို့မဖြစ်ဘူးတဲ့ဂေါရမမြတ်စွာဘုရားရဲ့ကြင်ကြံအာထုံနေတယ်ငါတို့တွေကလိုက်လျှောက်လို့မရဘူးတဲ့ငါတို့တွေကရွာတွေကိုမီးရှို့ထားတာဟာဂေါရမမြတ်စွာဘုရားရဲ့တိုးပုံစံထွက်တာတွေငါတို့အကြမ်းဆက်ကောင်စီဖွဲ့လုလို့မရဘူးတဲ့ငါတို့ကဒီအချိန်မှာတဲ့ဟိုအံပြူငါတို့ဓာမြတိုက်ထားတာလေငါတို့ဟာဒီအလုံးအမလီငါတို့တရားအထုတ်လိုက်လို့ရှိရင်ဘယ်လိုလုပ်ရမှာမလဲဒီအဲ့ဒီအပိုင်းကြီးကြောင့်မင်းတို့မတွေးတော့မလုပ်ရဘူးမလားမင်းတို့ဘောမအတောင်ဝင်နေအဲ့ဒါပဲဟာကောဂေါရမမြတ်စွာဘုရားတိုက်ခတ်တယ်တိုက်ခတ်တယ်ပဲပြောတယ်ဂေါရမမြတ်စွာဘုရားရဲ့လက်ရှိအသက်ရှင်ပုံရှင်တန်ကြီးတွေနဲ့ပတ်သက်ပြီးမင်းတို့အကြမ်းဆက်ကောင်စီတွေကလက်တွေ့မလုပ်ရဘူးအဲ့တော့ဘာသာရေးနဲ့ပြောတဲ့ကိစ္စတွေကိုဘာသာရေးကြကြနဲ့မင်းတို့ပြန်ရှင်းပြတာဟာငါးကောင်ဘာသာရေးအကြောင်းနဲ့ပတ်သက်ပြတာမှာ
ီလိုမျိုးထည့်ပြောသွားတယ်ဆိုတာမင်းတို့ကိုလူသားဆန်တဲ့နှလုံးသားလေးရှိလာအောင်စဉ်းစားအောင်မင်းတို့ကိုထည့်ပြလိုက်တာမင်းတို့ကမစဉ်းစားအောင်အဲ့တော့ဂရောကမျက်စောပြောင်းပိုက်ခိုက်တယ်ဆိုပြီးအလွဲတွေတွေးပြီးတော့မင်းတို့တွေအလောင်း online ပေါ်မှာဖွာကြတယ်ငါကြတော့မင်းတို့တိုက်ခိုက်လို့မြင်ကြတော့ match တက်တယ်တဲ့မင်းတို့တိုက်ခိုက်တဲ့ဟာကြီးငါကြတော့မင်းတို့တိုက်ခိုက်လို့မြင်တော့ match တက်တယ်ပါဖြစ်တယ်ညာဖြစ်တယ်နဲ့လာပြီးပြောနေကြတယ်ဟမ်မင်းတို့အချမ်းမတ်စစ်ကောင်စီရဲ့အကျင့်တွေအားလုံးကအောက်တန်းကြမင်းတို့ဘုံမအတိုင်းဝန်းကြီးရဲ့အကျင့်ကြံတွေအောက်တန်းကြတယ်လူစကားနာမလဲဘူးလူအတွေးခေါ်မရှိဘူးသူများလေးစကားပြောနေရင်ဝင်လူကြီးပြောတတ်တယ်နော်ဝင်လူကြီးပြောတတ်တယ်မင်းတို့အချမ်းမတ်စစ်ငါတို့အမှဟိုအောင်မင်းနဲ့စကားပြောနေတယ်ဟိုကောင်ကဂျားလေးကဝင်လူပြီးတော့ဂျားပြောတယ်အဲ့ဒါအောင်မင်းခွင့်ပြုလို့လေအတီးကပြောပြမယ်ကျွန်တော်တို့ကိုမရှင်နိုင်လို့အောင်မင်းခိုးကောင်းအောင်စစ်ကူတောင်းလိုက်တာရှင်းလားအောင်မင်းအဲ့ညာဘလို့မှသူဆက်ပြောလို့မရအောင်ဘာကြောင့်လဲဆိုတော့သူ ਨੇ ပြောတဲ့ဟာတွေအားလုံးသူ့ကိုလည်းပြောတယ်ခမရစကားနောက်ဆုံးဘာနဲ့ဆုံးသွားလဲဆိုတော့ခမရနိုင်ငံရေးတမမဟုတ်နိုင်ငံရေးကြီးစားတမလို့တခါလေအပီပြင်းကိုသူ့ခမရကိုမညာနဲ့လို့ကျွန်တော်တို့အဲ့လိုပဲတခါလေပြောခဲ့တယ်နိုင်ငံရေးကပြည်သူအရေးဆိုလို့ရှိရင်ပြည်သူလူထုကောင်းချိုးပြည်သူလူထုအကျိုးရှိခြင်းအတရားတွေပြည်သူလူထုနဲ့ပတ်သက်တဲ့ဟာတွေနဲ့ပဲအဆုံးသတ်ရမယ်လေ။ तू ကအချမ်းမစစ်ကောင်စီနဲ့ပဲအဆုံးသတ်တယ်။အချမ်းမစစ်ကောင်စီနဲ့နိုင်ငံကြီးနဲ့ဘာဆိုင်လဲ။အာအချမ်းမစစ်ကောင်စီကနိုင်ငံကြီးအရင်လုပ်ခဲ့တာတို့ဘာလို့ညာတို့ तू ပြောတာတွေပါတဲ့။အဲ့ဒါပါပဲ။ဟောတဘာဝရူးရူးရှင်းရှင်းလေးအတိုင်းမဲ့သွားမယ်။အဲ့ဒါအကောင်းဆုံးပဲ။အဲ့တော့ဒီလိုအောင်မင်းတို့ဘာလို့ဆိုတာကအဲ့နေတယ်ကပြောပြီးခင်ဗျားတို့ online ပေါ်မှာတက်လာတာဒီမင်းအောင်လိုက်ဒီညောင်ရီရုံမြင်တန်ညာထွက်လာတယ်မြမတန်တာကနေပြောလာတယ်မင်းတို့ကြည့်မကောင်းလို့ပွဲရအင်မတန်ကြည့်မကောင်းလို့မင်းတို့တွေဒီလူကွင်ရပေါ်မှာမင်းတို့တက်လာကြတာပြောလာကြတာလို့ဆူလာကြတာလို့ပြောလိုက်တယ်နော်ဘာကြောင့်သူတို့လူမှုကွင်ရပေါ်ရရောက်လာတာလဲငါခါတိုင်း Facebook တုံးမြောက်ပါညာနေတဲ့မြန်မာလဲ page တွေတစ်ခုပြီးတစ်ခုပြီးပြတ်တာရယ်ဒါပေမဲ့ရအောင် online ပေါ်တက်တာနော်လူဦးတော်လိုက်မှာနေတဲ့မြန်မာ page တွေပြတ်ခဲ့တာပဲဒါပေမဲ့ရအောင်ကျွန်တော်တို့ကပြောတာပဲသူအောင်မင်းကအကြောင်းတရားတွေလာပြီးတော့အကြောင်းပြချက်တင်းနေ။ नो မရအောင်နော်။အဲအကြောင်းပြောတာ။အဲကျွန်တော်တို့ကသစ္စာရှိချင်းနဲ့ပြောခဲ့တာတောက်လျှောက်ပဲ။ဒီနေ့ဒီချိန်ဒီတရားမှမပြတ်သေးဘူး။နော်တရားမှမပြတ်သေးတဲ့ခါကျတော့သူတို့ဘလို့ online ပေါ်မှာပေါ်လာလဲ။ဒီအောင်မင်းက online ပေါ်မှာဘလို့ရည်ရချက်နဲ့ပြန်တက်လာတယ်လဲ။ဘလို့ဘာပုံစံနဲ့တက်လာတယ်လဲ။ဒါတွေအားလုံးသဘောပေါက်တာပေါ့။နော်ကဲကျေးဇူးတင်ပါတယ်အလောက်လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီရပြီနော်အဲ့တော့ဒီကျွန်တော်တို့ဒီဟန်ကောင်ကပြောတဲ့ကိစ္စတွေအလောက်ကတည်တည်ကြည်ကြည်စဉ်းစားပါစဉ်းစားရင်အလွဲတဲ့ရင်အလွဲရောက်သွားလိမ့်မယ်နော်တည်တည်ကြည်ကြည်လေးစဉ်းစားတရားပအောင်သူတို့ပြောသွားတာမင်းတို့အကြမ်းမဲ့စစ်ကောင်ကြီးတတ်တလုံးတရားပအောင်မဟုတ်ဘူးမှတ်တာလူတက်ကောင်ကြီးမရင်းကောင်ကြီးပြည်တစားတဆူရကောင်နေမင်းတို့တတ်တလုံးတရားပေါက်မှာမဟုတ်ဘူးမင်းတို့ဘုံမှာအတားဝိုင်းနေတတ်တလုံးမင်းတို့တရားပေါက်မှာမဟုတ်ဘူးကျေးဇူးတင်ပါတယ်